အားစားမောင်မဲ282ဦးနဲ့ရီယိုအိုလံပစ်မှာရုရှားရှင်ပြိုင်မဲ့တဲ့2016ရီယိုအိုလံပစ်မှာရုရှားအသင်းကအားစားမောင်မဲ282ဦးနဲ့အသံရှင်းဆုံးရှင်ပြိုင်မယ်လို့ရုရှားအိုလံပစ်ကော်မတီဥက္ကဋ္ဌအလက်ဇန်ဒါဇူကော့ကကျော်ဘေးနေကပြောကြားပါတယ်။ဘရာဇီးနိုင်ငံရီယိုဒီဂျေနီရယ်မြို့မှာလုပ်တဲ့သင်းစားရှင်းပွဲမှာပြောကြားလာဖြစ်ပါတယ်။အဲ့ဒီ282ဦးထဲမှာနိုင်ငံရဲ့အိုလံပစ်ကော်မတီကနောက်ဆုံးမိနစ်မှာအတည်ပြုပေးလိုက်တဲ့လက်ဝေသမားတွေဂျူလိုသမားတွေနဲ့သနပ်ပြပြိုင်ပွဲဝင်ပါဝင်ပါတယ်။ရုရှားအားစားဖွဲ့ကမူလက389ဦးဆင်းနေခဲ့ပေမဲ့ရှော့ချခံရလို့အခု90ရာခိုင်နှုန်းလောက်ပဲကျန်ရှိတာဖြစ်ပါတယ်။ရုရှားပြည်ကုန်မြေအဖွဲ့နဲ့အလေးမအဖွဲ့တွေကတော့ဒါမစ်စီဆွဲချက်နဲ့ထုတ်ပယ်ခံရပြီးဖြစ်ပါတယ်။ရုရှားအိုလံပစ်ကော်မတီဥက္ကဋ္ဌဇူကော့ကဒီနေ့ရုရှားအသင်းအတွက်သတင်းကောင်းကိုပြောချင်ပါတယ်။ကျွန်တော်တို့ကရီယိုအိုလံပစ်မှာအားစားနည်းအများစုကိုပါဝင်ရှင်ပြိုင်မှာဖြစ်ပါတယ်။အခုပြန်ခွင့်ရတဲ့282ဦးနဲ့ရုရှားအသင်းဟာအတန်ချင်းဆုံးရှင်ပြိုင်သွားပါမယ်လို့ရိုက်တာသတင်းဌာနကိုပြောကြားခဲ့ပါတယ်။ကျွန်တော်အောင်ဝင်ပါ